ကောမြူဆင်ကပြန်လာကလေးကတနေ့လုံးစဉ်းစားနေခဲ့တာမင်းနဲ့ကိုတွေ့ဘူးကြသလားဆိုတာမတွေ့ဘူးပါဘူးကေတီတီယခုညကျရင်အချိန်မှတော့ကြောလှမရောက်တရာသပင်တို့ကိုဖျန့်ချထား၏သူရောက်ခါစားကကေတီရေချိုးနေသောစီသူကလာပြောသည်စီးကရက်ချတဲ့တော့ကြောင့်သူတလဲယူတော့ရင်သူစီးကရက်ဘူးကိုပါစပွဲပေါ်ချထားပစ်လိုက်သည် သို့နာရေချーーိママုးအုーーーံးမည်ဆိုပြီးစီတူပြောင်းဝင်သွားတော့သူတယောက်ထဲစီးကရက်ဘူးနှစ်မျိုးနဲ့ခက်ကြောင်ကြောင်ကြံနေခဲ့၏သူတတက်မှာရေချိုးနေသည်ဆိုသောမိမတရားကိုတကားမှဧကန်တစ်ခုမှထိုင်မဆောင်ခဲ့ဘူတော့ကြောင့်အနေငယ်ပြင်းရီငြိငွေလာခဲ့သည်ဖက်နေကြအိဆာအဘိဓာန်တစ်ခုတည်းမှမပါတော့ကြောင့်စီးကရက်ကိုသာမဲ၍ဖွာရင်းအတော်သိင်းကြီးခံစိတ်မွေးကြရ၏ ကိုကသူစီကစာအုပ်လို့နေတာမဟုတ်လားမိနစ်20မကလို့나ရွေွက်ကြတော့ရောဘာဖြစ်သေးလဲစိတ်မတူနဲ့၃လိမ့်မြောက်စီကရက်ကုန်ကန်นี้အချိန်ချာမှကေတီရောက်လာသည်ကိုမင်းအဝိအစားမျိုးနဲ့မင်းလိုအရင်အမားမျိုးနဲ့မင်းအသက်အရွယ်မိမမျိုးကိုခဏခဏမတွေ့ဘူးလားတော့တေကြတယ်ကွာခတ်နေတာကမင်းကမန္တလေးတက္ကသိုလ်မှာလှုပ်တာဆိုတော့ပျော်ပြောင်းတော့ပန်းနုရောင်ရင်ပုံးအကြီးကလေးမှာ တွေ့သားသည့်အညိုရောင်ကျဲတီပြကလေးများစီမျက်စိရောက်သွားပြီးမှခမန်းကနဲမျက်နှာလွှဲပြလိုက်၏ကိုတွေ့ဘူးတဲ့မင်းလူအမျိုးသမီးတစ်ယောက်ကရန်ကုန်ကားပဲဖြစ်ရမယ်ကိုရန်ကုန်မှတွေ့ခဲ့တာဩကွာအဲ့ဒါမင်းပါပဲနှကန်းတောင်းစုံကလေးကိုကိုွေးတီဆိုယုံမဲ့မဲ့ကလေးပြုံးကြည့်လိုက်တော့ကေတီအကြီးအောက်တွင်သူဒေါသတကြီးဖြစ်သွား၏ ကိုစကားမရှိစကားရှာပြီးပြောနေတယ်လို့မင်းထင်နေတယ်မဟုတ်လား။ကိုဘေမိန်းမာမှာဂယုမဆိုင်တဲ့ကောင်မဟုတ်ဘူးဧတီ။ဟောတော်။ဘာမှမပြောနေအောင်ကိုမင်းမလို့မင်းမနစ်ကဓမ္မမဟုတ်တင်းနစ်တုံးကကော်ပိုရေးရှင်းနိုင်မှာဟိုက်ဒါလင်ရဲ့ကပြစာအုပ်ဝယ်ဘူးတလား။မီးလိုက်မီပြီးမှဒီမိန်းမာဒီလူကန်နဝင်ပုံစံမျိုးနဲ့ဟိုက်ဒါလင်ကိုမှအတိမလားဟုတွေးလိုက်မိသည်။ ကေတီကမြေမောင်တို့ကသူ့ကို ng ေးဆိုင်ကြည့်နေသည်မကြည့်နဲ့ကွာအဲ့ဒီလိုကိုကိုဆိုင်မကြည့်စမ်းနဲ့သူတော်တာအနေငယ်ပြေကမหนีတက်မှထိုင်တက်ဖြစ်သွား၏จม้า तै ม่ม่ำ่ไม่บุสาอုပ်တွေတော့คณะคณะเวราเบจม้าสีมาเลยไฮด่าลินสาอုပ်ရှိနေราอำแหมเบ e ဒါပေမဲ့အဲ့ဒီဆိုင်ကိုအဲ့ဒီสาอုပ်ကိုအဲ့ဒီဆိုင်ကဝေခဲ့တယ်ဆိုရင်ကို봐ထုတ်ကြမှာမို့လေ သူစီကရက်ကိုမီးခစ်ပေါ်တွင်ထိုးချေငိမ့်တက်လိုက်ပြီ။ဇပွဲပေါ်မှာញင်းตาゾာฉะท่าไล၏။ဇပွဲပေါ်မှာစီကရက်ปยาแขนกั้วมีชีบา။กีติก็ဇပွဲอ๊อกแทတွင်ยกနေတော့ปยาแขนကိုຫນ່າຍຢູ່ຢູ່တွင်ပြီ၏။เอ้กูမပြောတတ်ဘူးလေ।กูตีราတော့ရှိเย။ไอ้ด้งงะกูอยู่แม่ไฮดาลินเยกะပြาสาอึกกูไอ้แมมม่ากะลุ๋แหว์ตွားราเบ้ กั้นซูจินတော့ high darling ကလည်းအဲ့ဒီတအုပ်ပဲရှိတာလေအလွန်ဣန္ဒြေကြီးတော့ဂီတိမြင့်တာမှာရေမြူးရိတ်ကလေးမတိမတာလှမ်းသွား၏။နောက်ကျောဘက်ကသပင်နှုတ်ကိုလက်ဖြင့်စူးစုပ်တင်းယူပြီးရင်ညွန့်ပေါ်အตาချလက်သူ့ကိုဇဝေဇဝါကြည့်ပြန်သည်။လက်ဆတ်တတ်တော့အဲ့တာအရှင်ကိုဟုတ်တယ်ဂျမမမ့်မိပြီ။ဒါပေမဲ့ဒါဂျမလူဝဲတာမဟုတ်ပါဘူး။ဂျမကအယောင်းဆေးရည်ကို ไฮดาลินสาวปะเซมาร์လို့ပြောပြီးမှကျမဘေးကိုယောက်ျားတရားယောက်လာတာပါ။အယောင်းစည်ရေကနောက်ဖက်ဆင်မှာไฮดาลินရှာနေတဲ့အချိန်ကြမှာအဲ့ဒီယောက်ျားကไฮดาลินสาวကိုလှန်တောင်းတာ။ဘာပဲဖြစ်ဖြစ်ကျမကအရင်ဥရာပါ။သူမပုံစံကနည်းနည်းမှရှော့ပေးမိပုံမပေါ်ကြည်။အဲ့ဒီတော့ကောင်တာပေါ်တင်ပြီးတော့ไฮดาลินสาวကိုသူလှန်လောကြည့်နေခိုင်းမှာ။ အမျိုးသမီးတယောက်ရက်နေမှန်တိပေမဲ့ခရူးမဆိုင်မိဒီစာအုပ်ကျွန်တော်ယူမယ်ဘလောက်လဲဟုမေးတော့အဲ့ဒါကျွန်မယူမှာဟုခက်ဆက်ဆက်ပြောတော့မိမတန်တစ်ခုကြောင့်သူ့ဘေးသို့ဖြက်ခနဲလှည့်ကြည့်လိုက်သည်အန်အောစရာကောင်းသောစစ်ပီးခဲစိရင်ထုံးဖွဲ့မှုမျိုးဖြင့်ထူးဆန်းစွာလှပ်ပတော့အမျိုးသမီးတယောက်ကိုမြင်ရသည်သူ့ထက်ပင်အယံ့မြင့်မီဟုခံမှန်းရသည် ရင်ပုန်းအကြီးပေါ်မှဂွင်းတက်ရွှေကျည်သည်အလုံးကလေးများကိုအစ်စ်တွေမှဟုတ်ရဲ့လားဟုတယောလူစိတ်ဖြင့်ဝိကနဲကြည်လိုက်မိတာလဲသူမှတ်မိ၏ကျမထင်တာပြောရရင်တော့အဲ့ဒီတုန်းကရှင်နောက်တအုပ်လန်တောင်းတာကိုအယောင်စည်ရေးကမရှိတော့ဘူးဒီတအုပ်ပဲရှိတာလို့ပြောလိုက်ရောရှင်ကျမရှေ့မှာအဲ့ဒီစာအုပ်ကိုပြစ်ချပြီးလှဲထွက်သွားခဲ့တာပဲဟုတ်တယ်ကိုအဲ့ဒီတုန်းကတကယ်စိတ်တူသွားတယ် จิม่าแลอยากจะตําแม่เนี่ยดีหนูเนี่ยตบอดาไม่จี้ไล่ตาหลูเราอึดเต็มมีดีเลยอ๋เอออ่ะရှင်กูอะคูรจิม่ามั่นอ่อนอ่อรอบุบากูมั่นอ่อนอ่อล่ะเอ๊ะนี่ตรงง่ะเอ๊ะหลูเนี่ยคลี้แสนเนี่ยปုံซังกูป้อชีหาหนิปองมยอซอดีปုံซังอะใดจี้เพียนลาเกบงยาเร သူသည်အင်္ဂလိပ်ဘာသာဖြင့်ကြောက်စာများကိုဘာသာပြန်ထားသောစာအုပ်၏အတွင်းစာမျက်နှာတို့ကိုရွရရကလေးဖြန့်ဖတ်ကြည့်ရင်အနှဲငယ်အောင်သက်သက်ဖြစ်သွားပြန်သည်။ထို့သောဘာမှမချိပါတော့ဘဲမချိတည်းညောင်းနေလိုက်လေသည်။စာရွက်များမှာဟွာချင်းချင်းအောင်ဖြစ်ပြီးကျွတ်ဆက်နေပြီးအပေါ်ပိုင်းတစ်ချို့စာရွက်များမှာကျွတ်ဆက်၍လားမသိပဲ့ထွက်တော်မှလို့ဖြစ်နေသည်။တိုင်းချွတ်ဖျားကြောက်စာ မေဥချမ်းသာဖရာကြောက်စာဒီအတိုင်းဆိုရင်ရှင်ကိုလောကဝိဇ္ဇာကတခုမေးဖို့ကျမမှာတာဝန်ရှိနေပြီရှင်အဲ့ဒီສາအုပ်မျိုးနောက်ထပ်တွေ့ရလားဝယ်ပြည့်ရလားသူສາအုပ်မှာမျက်နာခွားကဂတိကိုမောကြည့်လိုက်၏မဲနဲ့တော့မျက်ခုံးထူထူတို့ကိုပုံသွင်း၍နှုတ်ထားဟန်မတူသူတို့သည်မျက်ခုံရှိရာသို့ခပ်ပါပါကလေးဆင်း၍ပေါက်နေကြသည် โทမျက်ခုံးနေကြောင့်မှာသူမမျက်လုံးတို့သိအစွမ်းထက်နေသလားမသိပါကိုလားကိုကလိုချင်တာတခုကိုလိုချင်တဲ့အချိန်မှာရအောင်ယူခြင်းနဲ့စိတ်ရှိတယ်အဲ့ဒီလိုမမရဘူးဆိုရင်လဲတခြားရတဲ့အချိန်မှာမလိုချင်တော့ပြန်ဘူးကိုဒီတစ်နှစ်နှစ်နှစ်အတွင်း high darling สาวအုပ်ကိုပန်းစုရဲ့မှာတစ်ခါတွေ့တယ်ล ুইস လမ်းမှာတစ်ခါတွေ့တယ်ဒါပေမဲ့ကိုမဝယ်တော့ဘူးလေอ๋อ အနဲငယ်အော်သလိုငေးဆိုင်သွားသောကေတီမျက်ဝန်းများကိုသူရှောင်လိုက်၏ထို့နောက်သူပြုံးကနေမဲ့တက်ရက်သည်။"ကိုပြံမပဲ။"သူလဲထွက်လာခြင်း၊ကေတီကမဲ့တက်လိုက်ရဖို့တောင်မရကြी။"ဟမ်၊ကိုမိုးဝီပြန်တော့မလို့လား။"ခဏလေးခတ်တွတ်တွတ်လျှောက်လာသောစိတုကသူ့ကိုခြံတံခါးဝတွင်မျှလာ၏။စိတုမျက်ခုံးများကသူအမမျက်ခုံးများထက်ပင်ထူရဲနေမှောင်သည်။ စီတူကနုဖတ်တော့အပြုံကလေးဖြင့်သူ့ကိုမိတ်ဖွဲ့၏ကျွန်တော့ကိုတခုခုကြီးစမ်းပါဗျာမမကကျွန်တော့အပြင့်သွားရင်တယောက်တည်းလွတ်ချင်တာမဟုတ်ဘူးဗျာသူ့လိုက်မယ်ကြီးပြောနေတယ်။အဲ့ဒါအခုကျွန်တော့ကိုခေါ်ထုတ်သွားပေးစမ်းပါမိင့ဘေးကိုသွားချင်တာလေစီတူကခေါင်းကုတ်ဖွာပြစ်ပြီးဟခနဲတစ်ချက်ကြီးကတောက်စရာတခုခုရတဲ့နည်းနည်းလေးတည့်ရတဲ့စိုင်းတခုခုပေါ်ဗျာဟူပြေတီ သူအနေငယ်ပြုံးချင်ချင်ဖြစ်သွားသည်စိတုခက်ဆက်ဆောတန်နှင့်အတူတမန်တလင်းပေါ်တစ်ခုခုရှားလာသည်ခวามင်းဖနက်တန်နှင့်အတူအနည်းတို့ဂီတိရောက်လာသည်စိတုနော်နိဗ္ဗာန်ရေရှောက်လို့မလို့လဲဂီတိမျက်နှာထားကခတ်မှာမာမမကလည်းကျွန်တော်ဘာလို့မှာမို့လဲမနေ့ပြန်ဖယားတွေကိုမမပဲစပိင်းနဲ့တွားခြင်းလိုက်တာဆိုအဲ့ဒါကြောင့်ကိုမိုးဝေကိုစပိင်းနိုင်ညိနဲ့ ငါ့ရဲ့ဆိုင်တွေပါတွေမရှိဘူးလားလို့မေးနေတာဟောဒီရှိကရုံးပစ္စည်းဆိုင်တွေ့တယ်မဟုတ်လားတောင်းငါလေးအဲ့ဒီဆိုင်ကစပယ်ငါးတယ်တနာ yı ကိုငှားချက်ပေးရတယ်ဒါပေမဲ့တနေ့ကငှားရင်တော့20ပဲယူတယ်မင်းတို့မှမအဲ့ဒါဆိုအဆင်ပြေမှာပေါ့ဒါနဲ့စီတူအသက်ဘလောက်ရှိပြီလဲကျွန်တော်22နှစ်ရှိပြီကေတီအသက်22နှစ်ဆိုတာလူလားမြောက်ပြီ အမတ်တရားအနေနဲ့နေရတကဆွတ်ဖတ်မှုကိုဒီနေရာမှာမခံသင့်တော့ဘူးရှင်တော်တော်ရိုင်းနေတယ်လူပဲကျမမောင်ကိုကျမဘာပဲဆွတ်ဖတ်တယ်ဖြစ်စီရှင်အပူတပြားသားမှမပါဘူး तू ဘောင်းမီအိတ်ထဲလက်နှစ်ဖက်နိုင်ကမကူမခံရီမောမိကြီးကိုအသက်20အရွယ်ကလေးကကိုအမေနိုင်ငံသားရောက်နေတယ်ကိုဘဝလမ်းကိုကိုယ်တိုင်ရှောက်ခဲ့တာပဲဘသူရဲမဆမှုဘသူရဲဆောင်းရှောက်မှု ဘုទုရဲ့အကြံပေးမှုမှမလို့ပဲကိုကြည့်ပြနေကြတယ်။လူတွေမှာနှစ်မျိုးနှစ်စားရှိတယ်ကိုမိုးဝေ။တစ်စုံတစ်ယောက်ရဲ့ထိ ंछ ုတ်ပေးမှုကိုမလိုအပ်တဲ့လူအမျိုးအစားရဲ့ထိ ंछ ုတ်ပေးဖို့လုံးဝလိုအပ်တဲ့အမျိုးအစားရဲ့ဇမမောင်ကဒုတိယအမျိုးအစားထဲမှာပါတယ်။ရှင်ဘာပြောကျင်တယ်လဲ။ဟာအတက်လူစော်ကားခံရရပါလား။မပြောပါဘူး။ဘာမှမပြောကျင်ပါဘူး။စီတုကိုပဲပြောကျင်တာပါ။ လူရေဟာကို့တာဝင်ကိုယူတက်ရရတယ်။တယောက်ယောက်ကိုခူတုံးလုပ်ဖို့လဲမကြိုးစားရဘူးတီလာစီသူ။အခုမင်းဆန်နာရှိရင်ကိုနဲ့လိုက်ခဲ့လို့ရတယ်။အေးအပြံမရင်ဆိုင်ရမယ်မင်းအမရဲ့ဒေါသကိုမင်းမကြောက်ရင်ပေါ့။စီသူမျက်နာလေးငဲ့သွား၏။အရဲတော့မလာပါဘူးလို့ခတိပေးရင်လိုက်ခွင့်ပြုမယ်။သူပခုံးတွန့်လိုက်ကစီသူကိုငါဘာမှမတတ်နိုင်ဘူးဟူသောအမှုအရာဖြင့်ကြိလိုက်၏။ ကေဂရိပေးလိုက်ပါစီသူကိုမင်းကိုလဖဲ့ရေးတိုင်မယ်နောက်ပြီးကဘာပေါ်မှာအယက်ထက်ပူအရသာရှိတဲ့အရာတွေအများကြီးရှိနေပါတယ်အဲ့ဒါကိုမင်းသိစေချင်တယ်လေရှင့်ကျမမောင်ကိုဘယ်လိုခေါ်သွားအောင်မလို့လဲသူဒေါသထောင်းငနဲ့ထွက်သွား၏လက်ထဲမှာခြင်ထားသောစအုပ်ကူတာငှဲ့မနေဘူးဆိုလျင်ပပဆက်ဆက်ပြောပြီးပြန်လှည့်ထွက်မိလေမည်ယခုတော့သူဒေါသကိုအတက်နိုင်ဆုံးမြိုသိပ်ချလိုက်ရ၏ ကိုမီးရဲ့မောင်ကိုပုဂံရဲ့တကယ်ညအလားစစ်စစ်နဲ့မိတ်ဆက်ပေးမလို့ကေတီ။ဘာမှစိတ်မပူပါနဲ့။ဒါနဲ့စီတူပွဲရာပြီပီလား။ဟုတ်ကဲ့။ဘာနဲ့ပြီးတာလဲ။ဖစ်စ်စ်တတော်ဆိုးတာပဲ။ဒါပေမဲ့လူတိုင်းမှာအမှုပညာအမြင်အ ਨੇ နဲ့အများတော့ရှိတတ်ကြမှာပဲလို့ကိုထင်တယ်။ထို့နောက်ကြီးတီဘတ်လှဲ့၍ကျူစာပန်စာပြုံးပြလိုက်သည်။ စီတူကိုတံမိုးရှိတဲ့ခုအချိန်တွေလာ55မိနစ်လောက်ဖဲ့ပေးပြီးစိတ်ကြည်နူးချက်မြည်အောင်ဖန်တီးပေးမဲ့အတော့မင်းကူကိုကျေးကျူတောင်းတင်ဖို့ကောင်းနေကြီးတီထို့နောက်ကြီးတီစကားအပြန်ကိုမဆောင်တော့ဘဲခြာကနေလှည့်ထွက်လာခဲ့တီဘီးမှာစီတူကက်လိုက်လာတီမိန်းမတွေကဒီလိုပဲကွာသူတို့ဟာဘဝမှာတစုံတရာကိုအမြဲတမ်းချုပ်ချယ်နေနေတာသူတို့ရဲ့မောင်းတွေ တကယ်လို့အိမ်အောင်ကြရင်သူတို့ရဲ့ခင်မုန်းတွေနောက်သူတို့ရဲ့တားတွေပေါ့ကွာအဲ့ဒီလိုချုပ်ချဲဖို့မိမ့်မဆိုတာဖြစ်လာတာတဲ့စီသူကခဟဟရီလီတီဒီမိမ့်မဟာဘယ်တော့ကြီးကြီးလာပါတင့်တဲ့နေတော့တာပါပဲလားအေးရိတ်တာရစာတော့ဆိုင်တဲ့သူဝင်လိုက်လင်ဝင်လိုက်ချင်းသူမျက်လုံးအယုံကသူမတန်ချက်ချင်းယောက်သွားတီသူမရူနှစ်ယောက်က ပေဘေက၄၀၀၀သပွဲခက်တိတိမှထိုင်နေကြ၏သူတို့ကလည်းသူ့ကိုမြင်တော်သည်ကေတီကပြုံးပြနှုတ်ဆက်ဖို့ပင်မရအတိအမဲ့ပြုတ်ပုံမရစီသူကသာပြုံးကနေထရရဲ့ခါသူထံဦးရပါရလျှောက်လာ၏ဟာကိုမူးဝေအတော်ပဲဗျကျွန်တော်တို့နဲ့အတူဝင်ထိုင်มาနေပါစီတော့ကွာကိုတီနာပဲထိုင်လိုက်မယ်မဟုတ်ဘူးဗျလားပါ ခင်မားတယောက်တည်းဆိုပြင်းစရာကြီးဟိုဧည့်သည်ရရသူတို့ကဟိုတယ်မှာနေလဲစားသွားစားကြတယ်လေမင်းနဲ့ပြန်ကြရင်တော့ကိုနဲ့အတူမြင်မာထမင်းလိုက်စားမယ်လို့ပြောတယ် तू ရုပ်ပြက်စင်ပြက်မငင်းကျင်တော့ကြစီတူနဲ့အတူလိုက်လာ đi तू ဝင့်ထိုင်လိုက်တော့ကေတီကခေါင်းညိတ်နှုတ်ဆက်ပြရုံပဲကြည်ရတာမိုးဝေကိုအခဲကြည်ဟန့်မတူပါဟယ်လိုကေတီမင်္ဂလာနံက်ခင်းပါဟု သူမေးရောစွာအင်္ဂလိပ်လိုနှုတ်ဆက်တော့ကေတီကမင်္ဂလာပါဟုမြန်မာလိုနှုတ်ဆက်သည်ကုမိုးဝေကျွန်တော်တို့ဟင်းမာပြီပြီကုံးမောင်ကြီးကြော်ရယ်ဝက်ပဲငပိရယ်အစိမ့်ကြော်ရယ်ယုဒိယာဟင်းချိုရယ်မှာထားတယ်ခမရဘာတတ်မအောင်မလဲမမှားတော့ပါဘူးဒါနဲ့လုံလောက်မှာပါတခုတော့ရှိရယ်ဒီကုံကြစရိတ်ကိုကိုပေးရမှာဖြစ်မယ်ဟာဘာဖြစ်လို့လဲခမရမသိလို့ မမကပေါ်စားပြသူကေတီကိုလမ်းကြည့်တော့ကေတီကသူ့ကိုစိုက်ကြည့်နေသည်နှင့်စုံသွား၏သူရင်ထဲမှာတစုံတစ်ခုကိုထုံမျက်လုံးများကစွဲငင်ကြည့်သွားတော်မလို့ခန့်စားလိုက်ရသည်ဒီမိမ့်မှညှို့တက်တယ်နဲ့တူတယ်သူပြုံးဆိုမျက်စိလွှဲပြစ်လိုက်ရသည်ဒါပေမဲ့ကိုကသဲိမိမ့်မတယောက်အလကားကြည့်တဲ့မျက်နှာကိုမစားခြင်းဘူးလေ ကိုယ့်ရဲ့ကြောင်껙တစ်ခုပဲလို့ចောင်းនីបែបមិង្គលីរីកាຫມាត់ឆាច់ឆាဘူးទេបាពេលភិភិអခုអញ្ចឹងទីបែមីម៉ាក៏មកគូគូធមិញជួយមិនយាទេဘူးក្កရှင်តរតជីជេរតែលុបាឡាပြောវិញអំអោសៀាកោនស្វ៉ាកេទីកឥតអន្ត្រត់យីម៉ោលីទីកេទីយីតံមកវ៉ញ៉က်ពីអណេះងែអត្តីមិង្គលីអមាសុស៊ីមកចានីចាស៊ូឆាទេញិញតយីតံញូមកហូ ดาဖြင့်ရင်လေจม้าတို့หมอนมาอะตั่วไกด์หลุบเปลีดาซูยินရှင်ดีทมิงโกอะละกาซ่าดาเบเฮอต่อลูเลฮามัมมาก็เลยเปียตูแม่นาอ่องตวาอิเสยกูทิ้งชุบมะทาเมลินทายามาวงกเนถถถั่วทวาเมมีดอดาဖြင့်เกติแม่นาโกล้างจิรอหล่าปะดออเปียงกะลีตุกุตูเสยกะตายายะตวาติทมินตเนเนรอกูดีอะลุกโกเบหลุบนายเมเล ကိုရဲ့ဝင်ငွေကတစ်ရက်ကိုမြန်မာငွေ200ရှိတယ်။စီတူကအွှေကနေလေချွန်ရက်ဘယ်စူးလို့လဲဗျကျန်တော်တော့လှူချင်စီပေါက်လာပြီဟုဝင်ပြော၏။တဘောကရှင်ကျမတို့ကိုလမ်းညွန်ပေးဖို့ကျမတို့ကရှင်ကိုမြန်မာငွေ200ပေးရမယ်ပေါ့။အင်းအဲ့ဒီလိုတဘောမျိုးပါပဲ။ဒါပေမဲ့တခုတော့ရှိတယ်။ကိုရုအချင်းချင်းတဘောတူညီမှုတခုယူရအောင်။ ကိုကမင် right, <v irt iles> းတို့ကိုကိုတို့သွားမယ့်နေရာတွေအလုံးခေါ်သွားပြိမယ်။မင်းကကိုဧည့်သည်တွေအလွန်စိတ်ဝင်စားတဲ့ကြောက်စာတွေတွေ့ရင်ဖက်ပြပေးရမယ်။ဒါဆိုရင်ငွေကိစ္စမလိုတော့ဘူးလေ။ကေတီနောက်တစ်ချိန်ရီမောပြန်လေသီး။ဒီအတိုင်းဆိုရင်ကျမရဲ့ကြောက်စာကျွမ်းကျင်မှုကရှင့်ရဲ့လုပ်ငန်းကျွမ်းကျင်မှုနဲ့တန်းတူတန်မိုးရှိတယ်လို့ယူဆလိုက်ရမလား။သူကေတီကိုကြည့်ရင်ပြုံးလိုက်သည်။အဲ့ဒီလိုယူဆလိုက်ပါ။ သူနောက်သူတို့တောင်းရောက်ပြိုင်တူရီမောလိုက်ကြသည်ကေတီနှင့်သူကြတွင်ရှိသောအာဂါတများတစ်ဖြည်းဖြည်းလွင်ပြောက်တော်မူဟုခံစားလို့ရနေသည်ရှင်ကိုမနေ냐ကဇကားတွင်အကဲခတ်ရတာရှင်အရဲတောက်တတ်လိမ့်မယ်လို့ထင်တယ်အဲ့ဒါဟုတ်တလားဟုတ်တယ်အရဲတောက်တာဟာစေးလေးတောက်တာလောက်တောင်ပညာမလိုပါဘူးအခုကောရှင်တောက်မယ်လို့စိတ်ကူးထားသလားယင် တတော်ဆက်ဆုတယ်မိမပဲသူချစ်ချင်းမပြေဘင်အဖြေကိုစဉ်းစားလိုက်တဲ့ဤကိုအလုတ်တွေကကိုကိုတောက်ခွင့်မပေးဘူးကိုဟာလူကြီးလူကောင်တူအောင်ဖြစ်တယ်ဆိုတာဧည့်သည်ရိယုံဖို့ထက်ကိုကိုကိုယုံဖို့လိုတယ်လူတွေဟာဘယ်အချိန်မှာအရက်တောက်တင်တယ်ဘယ်အချိန်မှာအရက်မတောက်တင်ဘူးဆိုတာဆုံးဖြတ်နိုင် Java ပါတယ်အ నే ဆုံးတော့ကိုကတော့ဆုံးဖြတ်နိုင်တယ်လေဒီအဖြေဒီဂီတိအဲ့အတွက်လုံလောက်လိမြို့ထင်သည် ကနေ့ကျမတို့ဘယ်ရေရောက်ပြီလဲလို့ရှင်မမေးသေးဘူးဒုက္ခပါလားဟုတ်လားကိုမေးတင်သလားဝမ်းနေပါရဲ့ကိုမစိတ်ဝင်စားတာ။အိုးစိတ်ဝင်စားရမှာပေါ့။ပကံကိုတစ်ခေါက်ပဲခဏရောက်ဖူးတယ်မောင်းနမနှစ်ယောက်။ခိုက်မှာပါပဲဘယ်ရေလျှောက်ရောက်မလဲဆိုတာရှင်စိတ်ကိုဝင်စားရမယ်။သူမကအတင်းအကျပ်သဘောမျိုးပြောတော့ "तू ပါဆက်အဟောင်းတာဖြစ်သွား၏"ကောင်းပြီကိုစိတ်ဝင်စားသွားပြီ။ မင်းတို့ဘယ်ရေရောက်ခဲ့တယ်ကေတီကပခုံးလေးတွန့်ကအတန်မထွက်အောင်ရှိလေသည်တပင်းညူဘုရားကိုရောက်တယ်မဟာဗောဓိဘုရားကိုရောက်တယ်ဂေါတာပလင်ဘုရားကိုရောက်တယ်အဲ့အရာတွေကပြေတနာမရှိဘူးတပင်းညူဘုရားနာမှာဇမစိတ်ဝင်စားเสียဟအဆအအိုးတစ်ခုတွေ့ခဲ့တယ်အဲ့ဒီအဆအအိုးရဲ့အပြည့်နဲ့ရန်တုထားဖို့အပေါ့ရှိတယ်အထဲကအရန်လဲမောင်းတယ် အထဲမှာအုတ်တိုင်ကြီးတစ်ခုရှိတယ်။မြမဘုရားတွေမှာတွေ့လေ့ရှိတဲ့အနေအထားမျိုးမဟုတ်ဘူး။နေအောင်အဲ့ဒီအဆအူရှည်မြက်နေတာကအုတ်ခုံခက်မြင့်မြင့်အကျယ်ကြီးရှိတယ်ဟုတ်တလား။သူဘေးခက်လန့်လန့်မှာအပေါ်ပိုင်းပြုတ်ပြက်နေတဲ့ဘုရားတဆူလည်းရှိရယ်လေ။ဟုတ်တယ်။ဒါဆိုမင်းတို့ရောက်ခဲ့တာနဲ့လောင်ကျောင်းပဲဖြစ်ရမယ်။ဟာဟုတ်တယ်မမရဲ့ကျွန်တော်တို့ ਨੇ တွေ့ရဲ့လေသမားကြီးတစ်ယောက်ကပြောလိုက်တာပဲ။ အဲမသိကြနာအဲ့ဒီမှာဘာဖယားတွေရှိခဲ့လဲဘသူတီခဲ့တာလဲအင်းဘာဖယားတွေလဲဆိုတာတော့ဗုဒ္ဓဘာသာမဟုတ်တဲ့ဖယားတွေပေါ့ဟိန္ဒူနှပ်ဖယားတွေလीအဲ့ဒီတွေကအတ္တိကနှပ်ဖယားတွေကအဲ့ဒီမှာမရှိတော့ဘူးမင်းအောင်းအောင်မှာပဲအဲ့ဒီတွေကဘိတနုနှပ်ဖယားယုတ်ထုကဘာလင်ပြတိုင်းမှာရောက်နေတဲ့အခုကြံနေတဲ့အကျဉ်းအကျံတွေက ဘေတနုလူဝင်စားတွေရဲ့ယှဥ်ထုတ်တွေကတချို့တော့ပဲအရာကိုပြားလိုက်ကိုရွှေ့ထားတယ်။မင်းဘေတနုနဲ့ဘရားတွေနဲ့ပတ်သက်လို့ဘာတွေသိလဲ။ကီတီကစပွဲပေါ်တဒေါန်စစ်ထောက်၍ထိုလက်ဖော်အားပေါ်တွင်မေးတင်လျက်သူ့ကိုငေးကြည့်ကာခေါင်းယမ်းသည်။"ကျမဘာမှမသိဘူး။ဘာသာရေးနဲ့ပတ်သက်ရင်ကျမကအားနေတယ်။မဆက်ပဲဝင်ခန့်ရမယ်ဆိုရင်ဗုဒ္ဓဘာသာအကြောင်းတော့မမိပြောပြတတ်တော့ပဲသိတာလေ။" ဒီလိုဆိုပြန်တော့သူမမျက်နာမှာရခင်ကတွေ့ကြရသည့်မမှန်နာများတင်းမာမှုများကင်းစင်နေပြန်သည်ကို widetilde တော့ပြောပြမယ်လေอืมကိုဖတ်ဖို့သမ ्या ပေါ့ဘိတနိုးနဲ့တွေဟာဟိန္ဒူတွေကိုးကွယ်တဲ့နတ်ပြားတွေပဲဒုဗုဒ္ဓဘာသာမှာတရားမင်းကလူပြီကလူကောင်းတယောက်ဒုက္ခရောက်နေရင်သူကြောက်ပြာကတင်းလာတယ်လို့ပြောတယ်သူလူပြီကိုကြိတ်လိုက်တယ် ဒီကောင်တော့ငားမကြရင်တိပွဲရာရှိတော့တယ်ဆိုပြီးတာဝတိံသာနတ်ပြည်ကနေလူကိုလူយ៉ាងဆောင်ပြီးကြွလာတယ်။ကဲတင်နေအဲ့ဒီလူသဘောမျိုးပဲ။ဗြဟ္မဏဘာသာမှလည်းလူလောကမှာတဒ္ဒဝရီဒုက္ခရောက်ရင်လိုအပ်တဲ့အချိန်မှာဘိတနိုးနတ်ဘညာဟာလူပြည်ကိုအသွင်အမျိုးမျိုးနဲ့ဆင်းလာလို့ရှိတယ်တဲ့။အဲ့ဒီလူအသွင်ပြောင်းပြီးလူဝင်စားဖြစ်လာတဲ့သူတွေကိုအဝတာရာလို့ခေါ်တဲ့တဲ့။ အခုနတ်လောင်ကြောင်းတဲ့မှာအရင်တုန်းကတော့အဲ့ဒီအဝတာရာယုတ်တု70ခုလောက်ရှိရဲ့လို့ဖတ်ရတယ်အခုတော့မတွေ့ရတော့ဘူးလေဘေတနိုးနတ်ဖယားကစိတ်ဝင်စားဖို့တော့ကောင်းတာပဲသူကမဟာယာနဗုဒ္ဓဘာသာနဲ့နည်းနည်းနွှဲနေတယ်လို့တောင်ပြောလို့ရတယ်စီတုကိုလမ်းကြီးလိုက်တော့သူစကားများကိုပြင်းပြင်းငွေဟန့်ဖြင့်စောစောကလာချသွားတော့အစိမ့်ကြောပကံတင်းမှဟင်းရွက်ဖက်ကလေးများကို သူဖြင့်ကောက်ယူစားနေသည်။ကျမထင်တာကမှားခြင်းလဲမှားမှာပေါ့လေ။ပကံကမဟာယာနဗုဒ္ဓဘာသာလဲအနည်းငယ်ထွန်းကားခဲ့လိမ့်မယ်လို့ထင်တယ်။ဒါပေမဲ့ထေရဝါဒဗုဒ္ဓဘာသာပိုပြီးလွှမ်းမိုးပါတယ်။ကျမပြောတာမှန်ရဲ့လား။မှန်ပါတယ်။အင်းလေအဲ့ဒီတော့ဒီကျောင်းကပကံမှာဗုဒ္ဓဘာသာမထွန်းကားခင်ဆောက်ခဲ့တဲ့ကျောင်းဖြစ်ချင်းဖြစ်မယ်။ဒါမှမဟုတ်อืมကျမနားမလည်ဘူး။ ကျမတို့မြမမင်းတွေတဲ့ကဘေဘယင်ကမြဗုဒ္ဓဘာသာမဟုတ်တဲ့ဖီးယားကိုကိုးကွယ်ခဲ့ပါလိမ့်လို့ကျမစဉ်းစားလို့ရတလောက်တော့အနောက်ယထာမတိုင်မီမင်းတွေပဲဖြစ်ရမယ်သူကေတီမျက်လုံးနက်နက်ကလေးများကိုခန့်ငေးငေးတစ်ချက်ကြည့်ပြီးပြုံးရယ်လိုက်မိသည်ကေတီအဲ့ဒီအချက်ဟာမင်းစဉ်းစားဖို့မလိုပါဘူးရှင်ဟောင်းသူတေတနာဌာနရဲ့အလုပ်ပါကပီးကြောက်စာဌာနရဲ့အလုပ်ပါ မင်းကကြောက်စာကြွန့်ကျင်သူဆိုတော့ Charles to riser ကိုတိမာပေါ့နော်။အိုးတိရာပေါ့။အေးလေသူတို့ကြောက်စာတွေပေးစာတွေကိုဖတ်ပြီးသူ့သေတ္တနာလှောက်ခဲ့ပြီးပြီ။နှစ်ပေါင်းများစွာတောင်ကြာခဲ့ပေါ့။မင်းကံကောင်းသွားတာပေါ့။မလောင်မှာနဲ့။ဟာမလောင်မှဘူးကွာ။သို့တော်မိုးဝေဤမျက်နှာမှာရီကျဲကျဲပုံစံကိုမြင်နေရတော့ကြည်တီတီ။အလွန်လှပသောမျက်နှာတကြည်ဖြင့်လှစ်ခနဲကြည်လီသည်။ ထူနောင်ဟင်းပကံများဆုံးလင်ပြီးဖြစ်၍သူတို့ဓမင်းစားကြသည်ကေတီကအခဲမကြည့်ပဲထက်ပြောသည်ကိုအလုံရှင်ကိုကိုတရဲခိုက်မျိုးဒီတခါပဲတွေ့ဘူး रे သူတအံ့တော်ဖြစ်သွားကခက်ကြောင်ကြောင်မောကြည့်မိ၏ဟာကိုကမင်းတို့ရဲ့ခိုက်ဖြစ်သွားပြီလားဘယ်တော့ nga လဲရှင်ဓမင်းစားစားတဲ့အချိန်ကလေးကပဲတီလိုက်စမ်းပါကွာကိုမမသိခဲ့ပဲကဲကောင်းပြီ ကိုမင်းကိုမတ iyor ပဲပြောပြပါမယ်။ဒါပေမဲ့ကိုတိတ်အချိန်မရဘူးနော်။လက်မနာရီကိုတချံငုံကြည့်ပြီးနေ့လယ်တနားကြီးအချိန်မှာကိုသူရ့နဲ့ပြန်တွေ့ရမယ်။ကိုရုမြင်းကဘာပဲသွားမလို့မင်းတို့ရောက်ပြီလား။မြင်းကဘာဟွန်း။လိုက်ချင်လိုက်ခဲ့လေ။လိုက်ခဲ့ဆိုကိုရုကမင်းကိုခေါ်ထားပလင်ဖျားနာတာကစီးရီးအဖြူကလေးရှိကောင်နေအဆင်သင့်ဆောင်နေ။နေ့လယ်တနားကြီးခွဲမှာစားထွက်လာခဲ့ကြပါ။ โอเคသူတမင်းကိုဇွန်ခင်းဖြင့်ခရူတဆိုင်နေယင်းဘလို့အတူချုပ်ပြီးပြောရပါမလဲဟုစဉ်းစားနေမိဤဒါနဲ့မင်းเจ้าစာစိတ်ဝင်စားယင်းဥလူဖေဝင်းကိုတိမာပဲเจ้าစာဝန်ဥလူဖေဝင်းလေတိတာပို့โอเคဥလူဖေဝင်းကတော့နတ်လောင်เจ้าကိုခရီတက်ကရီ930ခုနှစ်မှာတောင်းသူမင်းကြီးတီးခဲ့တယ်လို့ပြောတယ် ဒါပေမဲ့အသာအိုးပုံပန်းသရံနဲ့ကြောက်စစ်ပညာလက်ရာတွေကိုကြည်ကျင်းအားဖြင့်အဲ့ဒီလောက်မစိုးနိုင်ဘူးလို့အိန္ဒိယပညာရှင်တယောက်ကပြောတယ်။ဒူရိုက်ဆာဖတ်ရတယ်ဆိုတဲ့လက်ရည်စာမူတစ်ခုအရလေအနော်ယတာမင်းဟာတထုံကိုတိုက်ခိုက်အောင်မြင်ပြီးမှလက်လောင်ချောင်းတိဆောက်တယ်လို့ပါတဲ့တယ်။ဒါရီဟာလည်းသိအထောက်အထားရှိတာတော့မဟုတ်ဘူးလေ။နောက်ဆုံးကောက်ချက်ချထားတာတော့မြင်းကပါအရက်မှာတွေ့တယ်ဆိုတဲ့ တမီကျောက်စာတစ်ခုအရာပဲ။အဲ့ဒီကျောက်စာက73ရာစုနှစ်ကရေးခဲ့တာလို့ပြောတာပဲ။အဲ့ဒီချိန်မှာဘိတနုဘုရားအကြောင်းကိုတကားပေါင်းတစ်ခုလူတန်းခဲ့တဲ့အကြောင်းပါနေတယ်။အလုံးပေါက်ဆက်ကြည့်လိုက်တော့အနောရထမင်းရဲ့ကောင်းမှုလို့ယူဆရရတဲ့။အရှိကိုမင်းတည်ခြင်းရဲ့ဖက်ရမယ်စအုပ်တွေကိုညွန့်ပေးနိုင်ပါတယ်။ကေတီကခေါင်းတစ်ချက်ငိမ့်လျက်ခြေစုတင်ပါတယ်။ဇမအားတဲ့အခါဖက်ခြင်းနဲ့ ဒါနဲ့ရှင်ညွန့်ပေးမဲ့စာအုပ်တွေကမြန်မာလိုလားအင်္ဂလိပ်လိုလားသူကေတီနှပူဝိုင်းဝိုင်းကလေးကိုအမတ်မတင်လှမ်းကြည့်လိုက်သည်ဖြူဝင်သောနှပူးပြင်ကလေးပေါ်မှာဘာစံရွယ်မှမရှိပြောင်တင်းနေသည်อืมဒါလေအလတရားတစ်ခုပဲနဲ့တူပါရဲ့မြန်မာလိုရောအင်္ဂလိပ်လိုရောပေါ့ဘာဖြစ်လို့လဲအင်္ဂလိပ်လိုဆိုရင်မဖတ်ချင်ဘူးလားကေတီကချစ်စက်ပွဲနှကောင်းရှုံရင်ခေါင်းယမ်းသည် မဟုတ်ပါဘူးအင်္ဂလိပ်ဘာသာလဲဖတ်ပါရဲဒါပေမဲ့မြန်မာလိုဖတ်ရရင်ပို့ပြပါမပေါ့သူကေတီကိုစားနောက်ခြင်းစိတ်ကလှစ်ခနေပေါ်လာ၏อืมကိုသူငယ်ချင်းတယောက်ခဏခဏပြောတဲ့ဇာတ်ရှိရဘာမစ်မီချာတမားတွေဟားတဲ့အင်္ဂလိပ်စာဖတ်မလားမူကို까요မလားဆိုရင်မွေးไก่ပို့ကိုပဲရွေးချယ်ကြလိမ့်မယ်တဲ့ကေတီလဲအဲ့ဒီအခြေခံတူတယ် ဩရှင်ကျမကိုဓာတ်ထဆိုးရတဲ့စကားနဲ့မနှိမ်တတ်တော်ဘူးလားအောเสียပါလားဂတိမျက်လုံးများခတ်ထမှုကင်းစွာရီမောနေကြသည်ဟိအင်းအခုထိတော့ဓာတ်ထဆိုးတဲ့စကားရှာမတွေ့သေးဘူးစိတ်ချပါရှာတွေ့ရင်ကိုမျိုးမခံချင်းဖြစ်လာအောင်နှိမ်ပြနိုင်ပါတယ်ရုံပါတယ်ရှင်ဟာလူတယောက်ကိုချီးမွမ်းမှုထက်ကဲ့ရဲ့နှိမ်ချဖို့ကိုပိုပြီးအလေးအကျင်ရထားတဲ့လူတယောက်ပဲ ကေတီစကားကိုဘလုံ <laughs> းမခြေပတတ်သောတဖြင့်ပခုံးတွန့်ပြလိုက်လေသည်ကေတီတီယောက်ျားတရလိုပင်ဆပင်းစီကျွမ်းကျင်သူဖြစ်၏မိုးဝေကတော့ရံကုန်ကဲ့သို့ဆပင်းအသုံးပြုလေးမရှိသောမျိုး၌ကြီးပြင်းကြရသူပီပီဆပင်းကိုကျွမ်းကျင်စွာမနှင်းနိုင်ကြီ မလဲပြူသွားအောင်နင်းနိုင်တော်လေခုအနည်းတို့အခြားဆက်ဘင်းတစီကက်လာရင်စိတ်လှုပ်ရှားမှုကြောင့်လက်ကင်ကအလိုလိုရမ်းပြီးယိုင်သွားတတ်၏ကေတီကတော့ဒေါက်တာစတိုးစ်ကိုသာတာဝန်ယူကာ Frostos ကို Carrier ခုံပေါ်တွင်တင်လျက်လက်ကင်ကိုညိန်တက်အောင်ထိလျက်ကြွန့်ကျင်စွာစီနိုင်သည် Thaizin မယ်လုံးကြီးကလေးကိုခြေတစ်လုံးထီတိုးအောင်ဝှထားတော်သူမသည် ပန်စာဟီဤရှီဖြားကလေးဖြင့်ခြေနင်းကွင်းကိုထောက်ယုံထောက်ပြီးတည်သက်စွာနင်းနိုင်စီသည်ကိုမိုးဝေရင်ကျွန်တော်ကိုမိအောင်နင်းနိုင်မာဘိုရိုတဘူးစုပေးမယ်ပြုစီသူကခရီးအစကလေးကသူ့ကိုစိန်ခေါ်သွား၏ထို့သောမိုးဝေနှင့်မာဘိုရိုတတော်ဝေးမှဘိန်းလေးငားပြန်လှင့်အပီတွင်တိချာသွားသည်သူတို့မောင်နှမကိုဘယ်တော့မှမိနိုင်တော်မည်မဟုတ် ဒေါက်တာနှစ်ယောက်ကရှေးလျသောအရက်များဖြင့်အနေငယ်ကိုကိုကုန်းကကိုယူကာယဆပင်းစီကြသည်။နောက်ဆုံးကြံခဲ့သူကမိုးဝေဖြစ်၏။ကတ္တရာလန်းပေါ်မှာဘာမှပြေတနာမရှိတော့လဲ။တိရီပစ္စည်းအလန်းကိုကြော်ပီးသည့်အခါနင်းရသောမြေကြီးကအခက်အခဲဖြစ်လာသည်။မိုးရွာပြီးစသဲရောသောမြေကြီးမှာဆပင်းနင်းရန်အလွန်ခက်ခဲနေသောကြောင့် ဆုစပင်းမှာတဲတဲ့တို့နစ်နစ်ဝင်ကໃຫရင်တီໃຫရင်ထူဖြစ်နေသည်ကုမိုးဝေဘဲနယ်လမ်းညွံမဲ့လူကနောက်ရောက်နေရတာတော့မြင်မျက်နှာရှင့်ကေတီကမတိတ္တိလမ်းယံဆาดတတ်သေး၏တခါတည်းရန်မိုးဝေကိုစားခြင်းနောက်ခြင်းဟန်ဖြင့်မိုးဝေမိလာအောင်စပင်းကိုအရှိန်လျှော့၍နင်းကမိုးဝေပေးတို့တအားကြီးကက်ကက်လာတတ်သေးသည်ဟေးဟေးကုအနာမကက်နေနော်ခက်ခွာကားကနေနေ ပြောရင်ပြောရင်မိုးဝေဤစပင်းလက်ကែងမှာဘေဘတ်သူဆဲကာဂေတီကိုဝင်တိုက်တော်မလို့ဖြစ်သွားသည်ဂေတီကကျွမ်းကျင်စွာလက်ကែងကိ ए, ုထရှောင်ရဲ့꿰သွားတော့ကြောင့်သူတို့ချင်းမတိုက်မိကြည်အဲ့ဒီလိုအကွက်မျိုး၄-၅ချိန်ဖြစ်လာတော့အခါဂေတီစပင်းကိုထိတ်လန့်လာပြီးသူတဒိဋ္ဌာ၍ရှောင်နေရတော့သည်သူလက်ကែងတစ်ခါလေထွက်သွားတိုင်း Frostus ကတစ်ချက်ရေးလိုက်တိုင်း မိုးဝေမှာသူတို့မိန်းမနှစ်ယောက်ဤဟာတလူရှင်တော်ပြစ်မှန်းမတိဖြစ်လာလေသည်ခဝဲဝဲမှာမင်္ဂလာဇေတီကိုလမ်းမြင်ရကြင်တွင်မိုးဝေကသူရှိမှဒေါက်တာနှစ်ယောက်ကိုခက်ကြဲကြဲអော်ပြောလိုက်ရသည်ခမ ्या တို့ရဲ့ညာဘက်ကိုចេសុភុបីជីလိုက်အဲ့ဒီဇေတီဟာបក្កែមင်းសិទ្ធិရဲ့နောက်ဆုံးဇေတီပဲនរតិဟာបតិមင်းရဲ့កោមុဇေတီပါပဲដေါက်တာဝេសကမိုးဝေឮလာအောင်សោកនិនពី တူတီချင်တီကိုမေးမြန်းတော်သည်။ဒါတရုပ်တွေလက်ကနေထွက်ပြေးရတဲ့ဘရင်မဟုတ်လား။တေးကြပါရယ်။သူသားကသူ့ကိုအစိတ်နဲ့တက်တယ်ဆိုရာရောမှန်တလား။သူဒေါက်တာဝိစ်ကိုတအံ့တဩကြည့်ပြီးခေါင်းငိမ့်ပြလိုက်သည်။တော်တော်လ ీల ထားပုံပဲ။ဟုတ်ကဲ့ဒါကြောင့်သူ့ရဲ့ဒီကနေ့အရာပေါ်မှာစူတောင်းသွားခဲ့ပါရယ်။သူနှိပ်ဗတ်မရမီတန်တရာမှာကျင်လေသည်။ဘဝအလုံးမှာ တားယောက်ျားလေးနောက်ထပ်မမွေးပြရစီ ਨੇ ဆိုတဲ့ဇာကား။ထို့နောက်အီမင်္ဂလာဇေဒီဤဘိတုကာပညာသည်မြမဗျာများဤဘိတုကာပညာအထုအထေရောက်ချင်းတို့ကိုစားပြုကြောင်းတလက်ဆားရဲရှင်းပြလိုက်သည်။ဒိသနစ်ကြတဲ့ဇေဒီပုံစံမှာဟုသူဤအဆိုပြုချက်ကိုဒေါက်တာဝိစ်ကချက်ချင်းမှတ်ောက်ခံပေနောက်ပြန်လှည့်ကြည့်ရင်အ깨ခန့်နေတည်သည်။တော်တော်ကြာမှ ကျေစည်းကုန်ဖျားရဲ့ဘိတုကာတိဆောက်ပုံနဲ့စင်တူတယ်ငါပြောတာမှန်ရဲ့လားဟုမေးသည်ဟုတ်ကဲ့အင်းဒီလူတွေကိုအဲ့လမ်းညွှန်လို့ရတာတိတ်တော့မချောင်ဘူးဟုတွေးမိသည်မိုးဆူဆွတ်တော့တဲချောင်တတိကလေးများကိုဖြစ်လိုက်ကျောက်စရစ်မြေများကိုဖြစ်လိုက်ဖြင့်သူတို့အဖွဲမြားစေတီဖျားနှင့်ဂူပြောက်ကြီးဖျားအနီးသို့ရောက်လာသည်ဟောဟုဘကအဖြူရောင်ကမြားစေတီဖျားဖြစ်ပါသည် ခင်များတို့သိပြီးဖြစ်တဲ့ရာဇဂုမာចောက်សាကိုအဲ့ဒီမြားခြေទីဖះအနီမာ2ព័တွေ့ရှိတာဖြစ်တယ်ဒီဘက်ကกูဖះကတော့ရာဇဂုမာចောက်សាရဲ့បိုင်းရှင်အစ်စ်ဖြစ်ပါတယ်သူ့ရဲ့နာမည်ကกูပျောက်ကြီးတဲ့ကျွန်တော်တို့အဲ့ဒီကိုទွားចាំနေရာဇဂုမာច័ន្ទសិតាရဲ့តាဟုတ်តလားဟုတ်ကဲ့ ꀧ တီကមိုးဝေរូកេះទို့សបេងពមမសិនទេខက်ဖြီးဖြီး ꀧ បက်នင်းနေယင်း frostos ကိုမိုးဝေညွန့်ပြရာသို့လက်တစ်ဖက်ဖြင့်ညွန့်ပြနေတာတွေ့ရသည်။မြန်မာဘာသာနှင့်ရေးထိုးတဲ့အစောဆုံးကြောက်စာရီတွေထဲမှာတစ်ခုအပါအဝင်ပဲဟူသောအင်္ဂလိပ်စကားတဇွန်းတဇာကိုလဲကြားလိုက်ရ၏။အင်းဘယ်ဆိုလို့လဲ။ကေတီတော်လည်းနည်းနည်းတုတ်တက်လာပြီ။ဒီအတိုင်းဆိုရင်ငှားညရာသေးကသူ့တော်ခွဲပေးရမယ်ပုံပဲ။တွေ့ရင်သူ့ပြုံးလိုက်၏။သူ့အပြုံးကိုကေတီကမြင်ဖြစ်အောင်မြင်လိုက်သည်။ သူမ мян နာရဲကနေဖြစ်သွားတာဆပင်းပေါ်မှာခုန်ဆင်းလိုက်လေသည်။ဘာလဲပါလဲကျမပြောတဲ့ပါတာစကားသိညံ့နေလို့လား။ဟာမဟုတ်ပါဘူးကေတီတိတ်အင့်ပြေပါれ။ကိုပြုံးနာကတခြားပါ။သူတို့အလုံးဆပင်းကိုတွန်းရင်ရှီဆက်လျှောက်လာကြသည်။ကေတီကမိုးဝေဆပင်းအနားသို့ကပ်လာသည်။ဘာကူပြုံးနာလဲပြောမပြောရင်ဆပင်းစီးတဲ့အခါတိုက်ပြင်းมาติလားရုံแยလား အားယုံနေယုံနေပြောမယ်ချွေးစို့နေတော့ကြီးတိနှစ်ဘူးပြင်ဝင်းဝင်းကလေးကိုသူအမှတ်မထင်ကြီးမီပြန်ဤထိုးနှောက်ရင်ထဲမှာတုံရင်လှုပ်ရှားကာတက်ပြင်းတစ်ချက်ချပြီးမှဖြေလိုက်သည်ဒီလိုပါကိုတခုတွေးမိလို့မင်းစောစောက Frost Stock ကိုရှင်းပြနေတာမဟုတ်လားဒီတော့အင်းငါရရမဲ့နေရာတွေကကြီးတိကိုတော့ခွဲပြီးပို့ကောင်းနေပြီလို့တွေးမိလို့ပါ ကေတီကထူသေးသောမျက်ခုံးလေးများကိုပင့်တင်ကာအင်းဒီလိုဆိုတော့ကျမဟာ assistant guide လောက်တော့ဖြစ်နိုင်တယ်လို့ရှင်းဆိုနေတာပေါ့ဟုတ်လားအဲ့ဒီသဘောပါပဲကေတီကမျက်ဆောင်လေးလေးကလေးဖြင့်သူ့ကိုကြည့်လိုက်တော့အခါသူ့လက်ပြားတွေအေးဆက်သွား၏ဆက်ဘင်းလက်ကိုင်းကိုတင်းကျပ်နေအောင်ဆုပ်ကင်ထားလိုက်သည်ဒီမိမနောက်တစ်ချိန်မျက်ဆောင်ထုတ်ရင်တော့ငါဒုက္ခရောက်တော့မှာပဲ မင်းကလေးရေဟာသူတို့မျက်လုံးကိုဘာဖြစ်လို့အမျိုးမျိုးအတုံးချတတ်ကြပါလိမ့်။သူခက်ကြောင်ကြောင်တွေးမိပြန်သည်။ Frostus ကလေတိုက်သဖြင့်လွင်လွင်သွားသောသူ့စကတ်ကိုခဲရခဲစစ်ထိန်လျက်မျက်နာနီမြန်းကာတူတူရီရွတ်နေ၏။ကေတီကသူမ၏ဂျာမန်စကားကိုနားမလည်လိုက်တော့ကြောင့်သူ့ဘက်လှဲ့ကာတူတူမေးလေသည်။ Mistos ကဘာပြောလိုက်တာလဲရင်မင်းတော်တော်ဆက်ဆူတာပဲ။ ตุ๋ยขัดติติอึปตินสกาကိုเกติမဖြုံမှာရှင်ဘာသာပြင်ပြဆမ်းမှာသူစကားကိုခုအလုပ်ထဲမှာအဲ့ဒီတော်ဝင်ပါသလားဟင်ပါတယ်သူသဘောကြ좌ပြုံးလိုက်ပြီးတော့ဒီခလုတ်တိုင်းမိမလို့ဖြစ်သွားတော့ Frostos 啊ဒီဘက်ကရှောက်ပါဒီမျိုးကြီးကညင်ညာတယ်ဟုလှမ်းပြောလိုက်ပြီးမှာသူပြောတာကတော်တော်စိုးရရတယ်လေပဲတဲ့နောက်ရက်ကြယင်သူဘောင်းမိရှေပဲဝေးရတော့မဲတဲ့ เกมิ้นเจ็ดปีล่ะโอกีติติปฐมะซ้องอเจ็งขั้วทูขะลันยีม้อเหลทีชีหาตุเตตนาธานากะนี่พะย้าต้อฤงาปิ่่เมียเจซูโกสัตเตอะนีเนอะเจญญ์ตะคุเปเจนเนบาอะเจญญ์เลติมะสัตสุเนกีติอิปิ้วเยนเนดอญะนามมาติทวาเหลทีตูกะตะด้ายอะไนบอทายเลพะเนยอชีเอ่ยยอฉุไลดอ ဒေါက်တာနှစ်ယောက်လည်းဖိနှက်ချွကြ၏သူသည်ဂျာမန်၃ယောက်ဤရှေ့မှဦးဆောင်၍အုတ်တိုင်အနှိတ်ကလေးဤဝင်းပောက်အုတ်ထိကလေးများကိုကြုံဝင်လိုက်သည်လူကြီးမင်းများခမည်းအရှိတိုင်ပကြီးနှင့်အနောက်တိုင်ပကြီးဟာပုံတံအားဖြင့်၎င်းဆွဲဆောင်မှုအားဖြင့်၎င်းရည်ရွယ်ချက်အားဖြင့်၎င်း꽈ချပါသည်ဖျားကိုတော့ခတ်ထားမိဟုမျှော်လင့်ခဲ့တော်လဲဖျားအတွင်ရှိနယံစေး၏ပကြီးထိတ်သိမ့်၏အဖွဲမှ အလုတ်ပြီးကြသေးဟန်မတူပါ။တန်တကားလဲပွင့်လျက်ဝန်တန်းများအလုတ်သမားများဤအတန်တို့ကိုကြားနေရသည်။အနောက်တိုင်းပကြီးဟာအလင်းအမှောင်နဲ့အယောင်တွေကိုဆက်ပြီးပုံပန်းသဏ္ဍာန်တစ်ခုကနေတစ်ခုပြေလျော့စွာကူးပြောင်းစီပါရတယ်။အရှေ့တိုင်းပကြီးကတော့တကြောင်ဆွေးမြင့်တွေနဲ့တိတိကျကျခွဲခြားရေးဆွဲလေးရှိပါတယ်။အနေငယ်မှောင်သောခုဖရားတဲ့သူဝင်လိုက်တော့အခါ လင်းတို့ချိနှံဖြင့်နန်းတော်လျက်ရှိတော်လဲနိုင်ငံသားသားများသည့်စိတ်ဝင်စားမှုကြောင့်တက်ကြွလျက်ရှိ၏ကန္နာကူတီတိုက်တွင်မှဖရာယုတ္ထတော်မှာပြည့်စည်ယိုယွင်းလျက်ပြန်လဲပြုတ်ပြင်းရန်ညှန်းဆင်ထားပြီးဖြစ်သည်ကျွန်တော်တို့မြန်မာပကြီမှာအရေးအကြီးဆုံးမပာရင်မဖြစ်တဲ့ပညာကတော့ကနှုတ်ပန်းဖြစ်ပါတယ်မိုးဝေသည်သူအိတ်ထဲမှငားတောင်ထုလက်နေတက်မီကိုထုတ်ယူလိုက်၏ ထိုအခါဒေါက်တာစတိုးစ်ကလည်းသူကြောဖို့အိတ်ထဲမှာဓာမီတစ်ခုထုတ်လိုက်သည်ထို့နောက်ကေတီနင်စီသူကနောက်ကသူတို့လေးယောက်အရှိကလက်ยาရေပက်၍ကြည်ကြာသည်လွန်ခဲ့တဲ့နှစ်ပေါင်း900နှစ်ပါတုန်းကအမှုပညာတွေမပြောင်းပြင်အောင်ထိန်းသိမ်းဖို့ကြိုးစားနေပါတယ်အများအဖြစ်ဖျားနေရန်စီရေးပကြီးတို့မှာနှစ်ပေါင်းများစွာကြာခဲ့ပြီးမိုင်းတက်ကမဲမောင်နေပြီးဖြစ်သည် ပကြီထိန်သိင်း၏အဖွဲကမှိုင်းများကိုဖြတ်ပြီးပြီးတော်ဖြစ်တော်စေးရောင်တစ်လွင်လှပါလျက်ရှိတော်နယံတျှောက်သူတို့ဆီဆက်ဆက်ကြည့်ရှုကြသည်ပကံခိ့မှဒီစေးရောင်တွေကိုဘလို့ရလာကြတဲ့လေ Frostus ကဆက်စုသည်အနီရောင်ကိုမြီနီကဒါမှမဟုတ်ဟင်းတာပြဒါကနေရပါတယ်အဖြူရောင်ကိုမြီဖြူကနေအနက်ရောင်ကိုရည်နံကြီးမှိုင်းကနေ အဝါကိုမြေဝါမှုန့်ကနေရရတယ်လို့သိရပါတယ်။အပြာရောင်ကိုမဲနေကနေအစိမ်းကိုဒုတ်တာစိမ်းကနေပေါ်ဆက်ပါတယ်။ဆေးရောင်ဆိုကြလျက်တောက်ပနေသောပကြွက်တကွက်ကိုသူညွန့်ပြလိုက်၏။ဘယင်ဘဲဟာလဲ။ဒေါက်တာစတိုးစ်ကမိုးဝေကိုမေး၏။သူလက်ဖြင့်မထီအောင်ထောက်ပြလိုက်သည်။ဘယင်ကိုသူတို့ရေးဆွဲတဲ့အခါဝိယုံအရှိကိုရေးဆွဲလို့ရှိပါတယ်။ မန်းနိုင်ပါခြင်းပါမယ်တခါတလေလဲစက်တုံးသက်သက်နဲ့ရေးတတ်တယ်။ဝိစုံဒီဇိုင်းတွေကတော့အမျိုးမျိုးပါပဲ။တို့ဓာတ်ပုံရိုက်ယူလို့ရမလား? Frostos ကခွင့်တောင်းတယ်လို့မေး၏။ဟုတ်ကဲ့တက်နိုင်သမျှတော့မရိုက်သင့်ဘူးလို့ထင်ပါတယ်။အပြည့်နဲ့အလင်းအရောင်ကြောင့်နေရောင်စိရေးပကြီးတွေမှေးမှိန်တာ၊ခြွေရင်းတာတွေဖြစ်လာနိုင်ပါတယ်။ဒါပေမဲ့ဒီချိန်ဆိုရင်တော့ခွင့်ပြုနိုင်မယ်လို့ထင်တာပဲ။ သူဝန်တန်းများရှိရာသို့တွွား၍ခွင့်တောင်းပြလိုက်ပါသည်။ဘာစေးရီ ਨੇ မိုင်းကိုဖြတ်နေကြသည်လေ။ Frostos ကမေးသည်။"သူပကုန်းတွန့်လိုက်ပြီးဝန်တန်းတရယောက်ကိုမေးပြလိုက်ရသည်။ထူလူကသဘောကောင်းစွာသူတို့နာအထီလျှောက်လာပြီးတိတ်တဆိတ်စွာရှင်းပြပေးလေသည်။သူကနှ eyen အတွင်းထဲရှိလှိုက်စားနေသောပိုးများကိုတည့်ရန်" လိုင်တန်အက်တန်ပေါ်နေသောနှယံအတွင်းသို့ပလပ်စတာစီထိုးဤဖြင့်ထိုးသွင်းပြီးပိုးတက်ပေးရသောမှာရှင်းပြပေးသွား၏ထို့နောက်950နိပတ်တော်မှဇက်ကွက်များကိုတက်ွက်ချင်းပြည့်ကျက်စွာအတန်းလိုက်ရေးဆွဲထားသောနှယံတစ်ချောင်းသူတို့အကြကြီးကြည့်ရှုမေးမြန်းလေတော့သည်နာမည်ကြီးဆေးရိပ်ပကြီးကွက်တစ်ခုဖြစ်သောမြက်ဆွာဘယတာဝရင်သာမတက်တနာကိုပြီသို့တက်ဆင်းဟံကိုသူပြပေးလိုက်၏ ဖုယယုတ်တုဤနောက်ကျောဘက်မှနရံအပြင်စင်းကြံဘက်တွင်ရေးဆွဲထားသောပုံကြည်ဖြစ်သည်တဝရိနာဆိုတာနက်ပြီဖြစ်ပါれအဲ့ဒီမှာဗုဒ္ဓရဲ့မိခင်ဟာနှာတားအဖြစ်ရောက်နေပါれအဲ့ဒီကိုကြွားပြီးအဘိဓမ္မာတရားဟောပြီးအပြန်ခยีဖြစ်ပါれဟုသူရှင်းပြလိုက်ဤပကြည်ပုံကနည်းနည်းမြင်သဖြင့်သူတို့အာလုံးဤမျက်နှာအထက်နာမှာရှိနေသည် အရာရာကိုစိတ်မှင်စားတတ်သောစီတူပင်နှင့်မိုးဝေစီမလက်နှိုက်တတ်မီတောင်း၍မိထိုးကြည့်လေသည်။တကြာကလှေကားသုံးခုဖန်ဆင်းပြီးဖျားကိုတပ်ဆင်းစီပါရယ်။အခုဖျားရဲ့ခြေဘွားတော်ကလှေကားကဗဒမြားလှေကားလို့ထင်ရပါရဲ့။တိန်ညွန့်ကနှုတ်ပန်းလေးများကို၎င်းမျက်စွာဖျား၏ခြေဘွားတော်အောင်းမှကြာပွင့်ကြာငုံကနှုတ်ပန်းများကို၎င်း၎င်းသူပြေးလိုက်သည်။ ဖျားဤဥကောင်ထက်သို့မိုးထားသောထီးဖြူကိုကင်ထားသည့်မြမာကြီးပုံကိုလည်းလနှိုးညွန့်ပြလိုက်သည်။နေရံပကြီးများတွင်တိရွဲ့တိခန့်များတိမ်ညွန့်များကိုအများဆုံးတွေ့ရပြီး၎င်းတို့မှာနှွဲပြောင်းညွတ်၍သောကနှုတ်လက်ရများဖြစ်ကြသောသူရှင်းပြလိုက်ပါသည်။ကြည်ပါများသောအခါ Frost တို့သည်ပင်လျှင်ဘယင်ဤဝိယုံကိုခွဲခြားသိသောလေသည် အများအပြားဖြင့်ဘရင်ဤဝီယုံရှိကိုဆက်ဝိုင်းပုံများဖြင့်အကွက်စင်ဖော်ထားသောကြောင့်ဖြစ်သည်။ဒီဟာဘာရည်ထာတာလဲ။ Frostos က950နိပတ်တော်ဇက်ကွက်များရေကတကွက်ဤအောက်ခြေကစာချောင်းကိုထောက်ပြီးမြည်သည်။သူ့မျက်မှန်ကိုချုပ်ပြီးမျက်လုံးအာစိုက်ကကြည်တော်လဲမှုံွားတော့ကြောင့်တကြောင်။ပကံခိက်လက်ရည်အစစ်ဖြစ်တော့ကြောင့်တကြောင်မပြောနိုင်ကြီး။ကေတီကိုအကူအညီတောင်းရသည်။ တာမွန်ပါတာနဲ့ရေးထတာလေထိုမွန်ပါတာကိုသူဂျာမန်လူဘာသာမပြောင်းပြတတ်ပါဘလူးဂလုံးကင်နီယာဆတော့တရဝာများဤရုပ်ပုံများစွာအပြင်စိတ်တူ၍လင်းတားငှက်များပါပါဝင်သဖြင့်နိုင်ငံသားများအံ့ဩနေသည်သူအနေငယ်ပြုံးလျက်မြင်းးကြောင်ပကြီးတဲမှပါတယ်ဟုဖြည့်ဆွက်ပေးလိုက်လည်သည်ကုပြောက်ကြီးမှာထွက်ပြီးမြင်းကပါချောင်းကိုဖြတ် जा တော့ ဆပင်းစီွေမရအောင်တဲနှုံများပုတ်နေသည်ဖြင့်အာလုံတွွင့်၍လျှောက်ကြရသည်။ယောက်ျားလေးယောက်အတွေ့ပြေတနာမရှိသောလေ။ခวามင်းချွတ်ချွတ်ကလေးများစီထားသောအမျိုးသမီးနှအူဒုက္ခရောက်လေတော့သည်။ပူ၍ဒုက္ခရောက်သူကားကေသည်။သူကခวามင်းဖနက်ကိုလဲစီထားသည်။ဆပင်းလဲတွွင့်ရသည်ဆိုတော့တဲတဲတွင်အနေငယ်ရိုင်းနေလေသည်။ frostos ka le sakat ko taphak ka, ka su so tain yue aok ko a sin ta sai ji ka tei de ma yong ni ya di frost line mne phien ja yin khmyar phana le bo janor a jan pi pi ya si o ho de tei ten tor de a jan nyam me chesu tin ma de hu a myo tamii ka chu pyong soa lak khan i manu ha phaya tho tu ru a khana win yue phu myo yan pya ta di naw tha twei ya mae a sa u ka do ကျောင်းအလထွေနဲ့လက်ရာတွေအင်္ဂရေနဲ့အလတစားစီရင်တဲ့လက်ရာတွေနဲ့ထင်ရှားတဲ့နန်းဖုရားဖြစ်ပါတယ်မြမဘာသာအရပန်းတမော့ပညာပန်းတော်ပညာလို့ခေါ်ပါတယ်နန်းဖုရားဤမဟုတ်တကားပေါ့ကိုတောက်ခန့်ပိတ်ထားလေးရှိတော့ကြောင့်မျက်နှင်းချင်းဆိုင်ဖုံးကြီးကြောင်စက်မှတော့ထိန်သိမ့်ထားသူရာသားဥကြီးထံတော့တောင်း၍ဖွင့်ဝင်ရပါသည် ဆပင်းများကိုထိုအင်းရှိမှပင်တန်းစီ၍တော့ခတ်ထားကြသည်။အတွဲညီသွားသော Frostos နှင့် KTI ကမိုးဝေတို့ဤနောက်မှစီတူကအမျိုးသမီး၂ယောက်ဤနောက်မှလိုက်လာသည်။မိုးဝေကဂျာမန်လူမျိုး၂ယောက်ဤအလဲမှရှေ့ဆောင်၍တော်ဖွန့်တီချတိတ်နှင့်ကက်လျက်ဝင်သွားလိုက်ပါသည်။အထဲသေးတွင်ကုပြောင်ကြီးဖယားလောက်မှောင်မဲခြင်းမရှိပါ။ထို့သို့အလင်းရောင်ရခြင်းမှာ တို့ယူပေါပဒင်းများနှင့်အဆအအဦးဤအထက်မှဆွေဆောင်၍ဖောက်ထားသောအလင်းဝင်ပေါများကြောင်းဖြစ်ကြံသူဧည့်သည်များကိုရှင်းပြလိုက်ပါသည်။ခမည်းတော်မြင်ရတဲ့အတိုင်းနန်ဖရဟာစတူယန်းပုံပနက်ချထားတာဖြစ်ပါတယ်။ရှေ့မျက်နှာစာရဲ့မိုးဝါးကနေဝင်ဝင်ချင်းပြမနဘာသာရဲ့အငွိအသက်များကိုစတင်ခန်းဆားရပါလိမ့်မယ်။ကြောက်ပြားကိုထွင်၍ရုပ်လုံးဖော်ထားသောဖောင်းကြွပြမနဖရယုတ်တူကို ဧတေမြာအတ္တိအချာပြလိုက်သည်။ဥက္ကောသုံးလုံးမြင်ရတဲ့ရုပ်ထုကိုကြည်ကျင်းအဖျင်းအဲ့ဒီခေတ်ကထေရဝါဒအပေါ်မှာလွှမ်းမိုးနေတဲ့ပြမဏဘာသာကိုခမည်းတော်တတိပြုမိပါလေမယ်။ဧတေသုံးယောက်တီခလန်းလန်းမှတစ်မျိုးအနီးကပ်တစ်မျိုး ddot ပုံတစ်ဖြည့်ဖြည့် yay ကြာ၏။စိတုကတော့အခန့်ဤအလဲဘဟုမှသတူရန်ပုံွက်လက်နှင့်အထက်စီကအလင်းရောင်တစ်စင်တွင်ပေးသော ပတင်းပေါကိုတလှည့်စီငေးမောကြည့်ပြီးသူအမအကိုတိုးတိုးတိတ်တိတ်ကပ်မိ၏သူအမကခေါင်းယမ်းပြလိုက်တာမြင်ရသည်ဒါမွန်ပရင်ရဲ့ထောင်ဆိုတာဟုတ်တလားကိုမိုးဝီကေတီကလှမ်းမိလိုက်တဲ့အချိန်မှာဒါမွန်ပရင်ရဲ့နေရာဌာနဆိုတာဟုတ်လားဟုဒေါက်တာစတိုးစ်ကလည်းမိလိုက်သည်မြမအမားအတိကြသည့်အသည့်နှင့်ဂျာမန်လူမျိုးတယောက်ဤအသည့်ကိုရှင်၍စဉ်စားရင်း သူအင်္ဂလိပ်ဘာသာဖြင့်တခါတည်းအပြည့်ပေးလိုက်ပါသည်အေဒီမီဟာမွန်ဘယင်ရဲ့နေရလို့ပြောလို့ရပါတယ်ဒါပေမဲ့ဒီအဆအအုထဲမှာသူနေထိုင်အကျင့်ကြရမဟုတ်ပါဘူးသူတည်ဆုံပြီးနှစ်တော်တော်များများကြာသွားတဲ့အခါဘယင်ရဲ့မြေတော်ဇတ်သူတယောက်ကဆောက်လုံခဲ့တဲ့အဆအအုဖြစ်ပါတယ်ဖရော့စတိုးစ်ကဥကောင်းသုံးလုံးနှင့်ကြောက်ပြရုပ်ကိုတူမဤလက်ညှိုးဖြင့်လိုက် လိုက်တော့ပွစွဲလျက်မိုးဝီဘတ်တို့ပြခနေလှဲ့ကြည့်သည်သူနံမဲကပါလဲကျင့်တော့ကိုခွင်ပြပါဖရလိုင်းခမ ्या ဘသူကိုမိတာလဲသူသူမဤလက်ညှိုးဖြင့်ចောက်ပြយုတ်ဤមីស៊ីကိုထောက်ပြီးញွံပြသည်မိုးဝီအနေငယ်ចောင်းអန်းទွားဤဒုက္ခပါလားអាណန္ดาဖះមាတော်ងားលូច័ន្ទសិតသားយុទ្ធရှင်អរហន្តយុទ្ធុများកេះទို့ ဤရုပ်ထုကိုလည်းနာမည်ပေးထာလည်မြည်ဟုသူမထင်မြင်နေသလားမပြောတတ်ပါ။ထို့သောအလန်းညွအဖြစ်တာဝင်ယူထားသူသည်သူဖတ်ဘူးသည်။တိဘူးသည်။ကိုစေတနာဖြင့်ဝင့်ပြောပြလိုလေမြည်။သူခဏညီသက်ခါစိတ်ထဲ၌စကားများကိုစီစဉ်လိုက်ပြီးမှတလုံးချင်းပြောပြလိုက်သည်။ဒီရုပ်ထုကဟိန္ဒူဘာသာရဲ့နှဗျာရုပ်ထုဖြစ်ပါ रे ။ဟိန္ဒူဘာသာမှာ အနန္တတကူတော်ရှင်ကနေဖန်တီးထားတဲ့နတ်ဘုရား၃ပါးရှိပါတယ်။အဲ့ဒီ၃ပါးကတော့ဗြဟ္မာဗြဟ္မဏဤရှာနုနဲ့စိဗာတို့ဖြစ်တယ်။ဗြဟ္မာဟာဖန်တီးတဲ့ဘုရားဖြစ်တယ်။ဤရှာနုကထိမ့်တဲ့ဘုရားဖြစ်တယ်။စိဗာကတော့ဖျက်စီးတဲ့ဘုရားဖြစ်ပါတယ်။အဲ့ဒီ၃မျိုးရဲ့ပေါင်းစုချင်းဓာဝရဘုရားကိုတော့ဗြဟ္မန်လို့ခေါ်ပါတယ်။ အဲ့ဒီထဝရဘုရားကိုရေးဆွဲတဲ့အခါဥကောင်းလီလုံးနဲ့ရေးဆွဲတာကိုတွေ့ရပူတယ်လို့စာအုပ်တွေထဲမှာတွေ့တော်ဖတ်ရပါတယ်။ဒါကြောင့်တကယ်လို့ဒါဒီယုတ်ထုဟာဥကောင်းတုံးလုံးမကဘဲဟိုဘက်မမြင်ရတဲ့ဘက်မှာဥကောင်းတလုံးရှိခဲ့လိမ့်မယ်လို့ယူဆရင်တော့ဒါကိုဗြဟ္မန်ယုံလို့တတ်မဲ့ယင်မှားမယ်မထင်ပါဘူး။ အဲ့ဒီလိုမဟုတ်ဘဲဥကောင်သုံးလုံးသာရှိသူလိုယူဆရင်တော့ဒါစိဗာယုံထုလိုလေပြောရင်လေပြောနိုင်ပါလိမ့်မယ်။တေချာတာတခုကတော့သူဟာဟိန္ဒူနတ်ဘုရားတစ်ပါးဆိုတာပါပဲ။ဖိယားဤအပြိဉာဏ်ရှိလှပသောကြောက်သွင်းပပုလက်ရများအင်းကလေးကနုတ်ပန်းလက်ရများကိုဧသည်များအချင်းယူ၍လိလာကြသည်။ဟောဒီကနုတ်ကထွင်းလာဒါကပုံသွင်းတာလား နရယန်တောင်များရှိအချွန်အတက်အကွိအဝိုင်းများဖြင့်ချဲတထားသောဘလူးပန်းဆွဲများခြူပန်းဆွဲများပန်းရွယ်များကြာယူကြဆွဲများကိုသူတခုချင်းညွန့်ပြရှင်းလင်းပေးလိုက်ပါသည်ဒီထူးຢູ່ပါ့ဗက်ဒင်းတွေဟာမုတ်ကက်တန်ကဲလိုပုံစံမျိုးနဲ့အထွတ်ပြုလှောက်ထားတာဖြစ်ပါတယ်ပန်းခက်များဖြင့်ဝင်းရံထားသောအဝိုင်းတစ်ခုစီ၌ဟင်းတာငှက်တကောင်စီထွန်းထားသည်ကို သူတို့မျက်စိဆူရှာစွာမြင်တတ်ဤဒီဟင်းတာငှက်ကလေးတွေဟာမွန်တွေရဲ့အထိတ်အမှတ်ဖြစ်ပါတယ်။တိတ်လှပတဲ့ပဒင်းပေါက်တွေပဲဟုဒေါက်တာဝေးစ်ချီမွန်ဒီ။နောက်ပြီးတိတ်လဲไขမာပြီးဒုတွေကြီးပါတယ်။ကုပြောက်ကြီးဖះရမှာလိုပဲပဒင်းပေါက်တစ်ခုနဲ့တစ်ခုဒီဇိုင်းကွဲပြားခြားနားပါတယ်ဟုသူဖြည့်ဆွတ်ပေးလိုက်၏။ပြီးသူကပညာရှင်တွေဟာအိန္ဒိယတွေတဲ့ပုံစံတွေကိုသုံးလို့ရှိပေမဲ့ တယောက်စီရဲ့ခြားနာတဲ့စိတ်ကူတွေနဲ့ပေါင်းဆက်တည်ထွင်ပြီးပုံပေါ်ခဲ့ကြတာဖြစ်ပါလေ။ဒါကြောင့်လဲတန်ကဲကနှုတ်ပန်းပုံစံတွေထူကြတဲ့အလျောက်ဂေါတော်ပလင်ဘုရားရဲ့ပုံစံကိုပေါ်ပါတွက်လက်စေသလောက်နန်းဘုရားရဲ့ပုံစံကိုတော့ထေဝါစွာထူတယ်ခိုင်ခန့်စေပါလေ။နန်းဘုရားမှအထုအောက်ကုံမှဆင်းတော်အခါကေတီကမူဝေပေးမှကက်လျက်ပါလာ၏။ ตุ๊มาอีเอียะติคววามิ่บะนั่นมะบ่าเป้่นเน็บม้อเวเนปะคงเจ้มะเต็งมะยิงชีหยาคววามิ่บะนัตตาซีท้าหลินตุ๊มากะตุ๊แทปูยื่เม่มามาตีจาติญีม่าเม้งมาเเละมารอตอตอเม่เนเอียะเป้่นหนอตุอะหมัดแตเม่เปียวมีรอเกตีกะตุ๊แบกโกแห่จีบีติย่อดูลูเปียงตีบ่าแลบ่าแลดาฉีมุ่นนาหลาแก่เยดาลาตะคูมามะห่อบ่าวมะนาลูสกาบ่า ထိုနောက်ဂျာမန်အမျိုးသားနှစ်ဦးအနည်းတို့ရှောက်သွားလိုက်သည်လူကြီးမင်းများခမည်းဒီကနေရှေ့ဆက်သွားရင်သိစိတ်ဝင်စားဖို့ကောင်းတဲ့ဖျားတုံးသူရှိပါတယ်ခကြီးကတော့နည်းနည်းကြမ်းတယ်တကယ်လို့ခမည်းတို့စန္နာရှိရင်ကျွန်တော်ပြပေးချင်ပါတယ်အဲ့ဒီဖျားတွေကတော့အပေရတနာကူဖျားအရှိဘတ်လေးနဲ့အနောက်ဘတ်လေးဖျားအတိတ်ပဲကတော့လိတ်ထားတော့အရွက်ချောက်လို့ဆိုလိုပါတယ်သိစိတ်ဝင်စားစရာပဲ ဟုတ်ကဲ့အပေရနဘုရားမှာမဟာယာနဗုဒ္ဓဘာသာဆိုင်ရာညဉ့်စည်ရေးပကြီးတွေရှိပါတယ်ဖတ်လိပ်ဘုရားတွေမှာတော့စိတ်ဝင်စားဖို့ကောင်းတဲ့ရှီဟောင်းအုတ်ခွက်ဘုရားအချက်တွေရှိပါတယ်ကောင်းပြီငါတို့သွားကြမယ်ဒါပေမဲ့မိုးရွာဒီကုန်းကစားဖြစ်လို့လမ်းကစိုးရွားတယ်ဒီတော့ဆက်ဘင်းကိုခမည်းတော်တက်လျှောက်လုံစီးနေလို့ရမယ်မထင်ဘူးကိစ္စမရှိပါဘူး ထဲ့လေဖျားများရှိရာသို့သွားသောခရီးသည်စီတူကဲ့သို့အယားအာကိုဟာတာညာဖြင့်ကြီးတတ်သောလူငယ်တရယောက်ရီစရာဖြစ်၏စပိစီမကျွမ်းကျင်သောအယားအာကိုအစိုးမြင်ဝါဒဖြင့်ကြီးတတ်သောမိုးဝီအွတ်တော်စိတ်ပြက်စရာဖြစ်၏အီလန်များသည်မြင်လေသွားရန်ခက်ခဲကြံတန်သောလမ်းများဖြစ်သောကြောင့်နိုင်ငံသားဧည့်သည်များအွတ်သွားလာဖို့မလွယ်ကူသောလမ်းများဖြစ်ကြသည် ခြေကာလန်ရိုဘာစတိကားများဖြင့်တွားလျင်တော့အစဉ်ပြေသည်။ထို့သောကားငါးဘူးဆိုရာလွဲကူသောကိစ္စမဟုတ်။ကားနှစ်စားလျင်လှဲချံကားမှတွဲ့ခြေကဲ့ုံမည်။သူစိတ်အထင်သောဆပင်းသည်ခြေချင်းနှစ်စားလျင်ဒုတိယအံ့ဆုံးရှင်ဖြစ်သည်။ထို့ကြောင့်ခြေချင်းရှော့မသွားဘဲဆပင်းဖြင့်တွားရင်းအစိုးပြုတ်လိုက်ခြင်းဖြစ်ပါသည်။အပေရဏာတွင်မိနစ်20နီးပါသူတို့လည်လာနေစဉ် မောဝေတစ်ချိန်လုံးရှင်းပြနေရသည်ဧည့်သည်များသည့်မိုးဝေပေထားသော glimpses of glorious pagan စာအုပ်ကိုလက်နှင့်တက်မီအလင်းရောင်ဖြင့်ဖြန့်ပတ်လျက်စိတ်ပါဝင်စားကြသည်လမ်းညွန်စာအုပ်ထဲတွင်ပါဝင်သောအဝလောကီတေတရာဘုရားလောင်းဤပုံကိုနှ eyen တရှောက်လုံးများပြစွာတွေ့ရသောအခါသူတို့ခြေနှက်နှစ်သက်စွာအထက်ထက်တိုက်ဆိုင်ကြည့်ကြ၏သူတို့အတွက်အခက်အခဲတစ်ခုမှာ ကြောင်ဆွဲပကြီမှာရှင်းလင်းပြက်သားလျက်နရံစိရီပကြီမှာမှိုင်းတက်၍၎င်းစိတချို့တစ်ဝက်ပြက်ပြဲ၍၎င်းမီးမိန်နေခြင်းပင်ဖြစ်သည်ထူးကြောင့်သူတို့သေးဆောင်မိုးဝေထမ်းမှကောက်ချက်ကိုတောင်းကြသည်ဟုတ်ပါတယ်သူဟာဒီပုံတဲကအတိုင်ဖရားလောင်ရဲ့ပုံပါပဲသုလက်တွေကထူးကြတယ်ဟုဒေါက်တာစတိုးစ်ကထင်မြင်ချက်ပေးသည်ထို့နောက်တဆက်တည်းဒါဗာမှုဒရာလေဟုမေးလေသည် သူအံ့ဩသွား၏။ဖျားကြီးဒီလူဟာအင်ထရိုပိုလော်ဂျီဆိုတာဟုတ်မှာဟုတ်ပါမလား။အိုင်ကွန်ိုဂ ிரா ဖာများဖြစ်နေမလား။ဒါဝရမူဒရာဖြစ်ပါရဲ့။ညာလက်ကိုအောက်ဘက်သို့ဆန့်တွဲ၍ညာဘက်ပောင်းစွန်းဒူးပေါ်တွင်ဖြန့်၍တင်ထားကြောင်းလက်ဝဲဘက်မှကွေး၍ရင်တွို့ကပ်ထားကြောင်းထိုလက်မျိုး၏ဟန်ကိုစူပီးနေသောလက်ဟုခေါ်ကြောင်းသူရှင်းပြလိုက်ပါသည်။ မမရေဒီမှ husband. Husband or husband or ာလ um, <inaudible> ာကြည့်စမ်းစီတူကခက်လန်းလန်းမခေါ်လိုက်တော့ကြောင်းမိုးဝေမျက်လုံးများထိုးနေရတော့ရည်စီတူကအရှိပတ်နှင့်တောင်းပတ်နေရန်တွင်မတက်ရက်ရက်အရှိပတ်နေရန်အစွန်းသို့မော့ကြည့်ရင်လက်နှိတ်ထက်မီဖြင့်ထိုးကြည့်ကပြုံးပြပြဖြစ်နေသည်မမဒီမှာလက်ချောက်ဖက်တောင်းပါရဲ့ဤကဏ္ဍမနဲ့များလားမသိဘူးဟဲ့မအူးမချွဒါမိမပုံကြီးဥစ္စာဒီမှာကြည့် ထို့နောက်သူတို့မောင်နှမအတန်တိုးတိုးဖြင့်ဘာတွေပြောနေလဲမသိ။ဒဇုံတရားပြောပြီးကြိတ်ရဲလိုက်ကြသည်။ဧည့်သည်၃ယောက်လဲသူတို့မောင်နှမအနည်းတို့ရောက်သွားကြလေသည်။ဒေါက်တာ၂ယောက်ကစာအုပ်ကိုလက်နေတတ်မြင်အောင်ဖြင့်ငုံကြည့်ကြ၏။သို့သောစာအုပ်ထဲတွင်ပုံမပါတော့ပါ။မိုးဝီသူတို့စီတို့လိုက်သွား၏။ထို့ပကြီးပုံမှာဖျားလောင်းနဲ့သားလိုကြီးမားစွာဆွဲထားခြင်းမဟုတ်ချေ။တီတီကလေးဆွဲထားတော့ပုံဖြစ်သည်။ အဝາດလော့ကီတေတရာဖျားလောင်များဤပုံအတန်းလိုက်ထက်မြင့်သောနေရာတွင်ရှိသည်ထို့ပကြီးသည်ဧည့်သည်များကိုလဲဆွဲဆောင်ပုံယားသည်သူတို့လည်းဂျာမန်ဘာသာစကားဖြင့်မိမယောက်ျားခွဲခြားညင်းနေကြသည်ဤနောက်တော့အမျိုးသမီးဖြစ်သောအတီပြုလိုက်ကြသည်လက်တွေအများကြီးပဲစိုးစိုးကဖျားมาတွေးတဲ့ပုံစံမျိုးလားဟု Frostos ကမေးဤသူကမန်းကနဲစဉ်းစားလိုက်သည် သူမဆိုလို့ဒီမှာကုပြောက်ကြီးဖះအယုန်ခံမှခန္ဓာကုတိတိုက်တွင်ဝင်ရာဝင်ပေါကုနယံကဖះလားပုံဖြစ်ဟန်တူပါသည်မတူပါဘူးဟိုမှာလက်ခွနှစ်ဖက်စီအလုံး၁၄ဖက်ဒီမှာကသုံးဖက်စီ၆ခုပါတာဖြစ်ပါတယ်နောက်ပြီးဟိုဟာကယောက် जा ဓာကအမျိုးသမီးသူမကဘယ်သူလဲဤမြလောက်တေးခွေသောပじကိုသည်။ဖြင့်မရမကထូចྱི་၍ ဝိဇုံအစင်ဒီဇိုင်းခွဲစားနေတော့ဒေါက်တာစတိုးစ်က meeting ဖြစ်ပါသည်။သူမနာမည်တာယာဒီဝီဖြစ်ပါတယ်။ဟိန္ဒူဘာသာအယဗျာလောင်းနတ်သမီးတစ်ပါးပါ။ဘာဖြစ်လို့လက်တွေအများကြီးပဝင်းနေတာလဲ။ဒုက္ခပါလား။ Frostos ကအမျိုးသမီးပြပြဆက်ဆက်ဆူဆူမေးတတ်လေသည်။ तू ဘာပြောရမှန်းမသိပဲကြောင်သွားသေးဤ။မဖီးနဲ့မဖီးနဲ့အချိုးတင်အချိုးတင်ရှင်။ မသိရင်မသိပါဘူးလို့ညင်းလိုက်တို့တော့သူအရှုံးမပေးပါတချို့လက်ကကြာပွင့်ကိုဂင်ဖို့တချို့လက်ကဓာတ်လန်လက်နက်ဂင်ဖို့တချို့လက်ကတက်တဝါတွေကိုစုပေးဖို့ပါဟုသူဖြေလိုက်သည်လက်နက်ကအဖအတွက်လဲအမှန်တရားကိုပြသစေတတ်တဲ့အနောက်အဆက်တွေကိုဖယ်ရှင်းရှင်းလင်းပို့ပါမဖြစ်သေးပါဘူးပြန်ရရင် တိရိပြန်ချီဦးမြရဲ့အပေရဒနာလှန်ကိုဖះဆာအုပ်ကိုနောက်တစ်ခေါက်ပြန်ဖက်အုံးမှာပါပဲကိုမိုးဝင်ဒါကျမတို့ဗုဒ္ဓဘာသာရဲ့သူရတတိဏ္ဒတိနဲ့တူတလားရင်သူနဲ့နဲ့အုံနောက်ချောက်သွား၏ထို့ကြောင့်မိခွန်းတစ်ခုပြန်မေးခြင်းဖြင့်"သူမဤမိခွန်းကိုလမ်းလွှဲပြစ်လိုက်သည်"ဒါနှင့်ကေတိဗုဒ္ဓဘာသာမှာသူရတတိဏ္ဒတိရှိတယ်လို့ဖះကဟောခဲ့တဲ့အထောက်အထားဘဏ္ဍခုများတွေ့တယ်လေ เกตินักงานช่มเหลยยีติโอมิเปลี่ยนพี่บุทธาบาทอาจารย์จม่ากะจောက်สาเวตีตาโอเคโอเคเกติตาเว็งกะมะแนเปลี่ยนมาลาเมมะแนเปลี่ยนตะนี้กုံนี้บาเมนั่นตูยามาอฉิ่งဖြုံးยาလိเมအဲ့ဒီမှာဖះยา3ဆူဖះยามาเตยกောင်းเนี่ยเนยံปัจฉีတွေပြ่ဘို့ရှိတယ်နောက်ပြမင်းนั่นตูมาจောက်สาတွေလဲအများကြီးသူတို့မြင်ရင်စိတ်ဝင်တစားဖက်ခိုင်းလိเมကိုစဉ်းစားလို့ရတဲ့တော့ တကယ်လေးဖ ያ ကိုယောက်ပြည့်ရင်ယောက်ဖို့တော့မလွယ်ဘူးယောက်ပြည့်ရင်စွန်မွန်တင်ကြောက်စာကိုသူတို့ကိုပြချင်တယ်အဲ့ဒီကြောက်စာကိုသူတို့မနှိမ့်ငါကဖက်ကြတယ်လို့ကိုထင်တာပဲတကယ်လို့တက်ကလေးဖ ያ မှမယောက်ပြည့်ရင်တော့လေးမျက်နှာဖ ያ ဝင်ပြီးကြောက်စာတွေပြမယ်ဟာလေးမျက်နှာဖ ያ မှကြောက်စာတွေအများကြီးနဲ့တူတယ်ရှင်ကျမကိုအညှိုးနဲ့နှိမ့်ဆက်တော်မယ်ထင်ပါရဲ့ညညာတတာလုံးတော့ အရှိအကြီးတွေမဖက်ခိုင်းနဲ့ဒါပဲတိတ်မရှိစေရပါဘူးမင်းအနဲ့နဲ့သူကြောက်စာကြောက်တိုင်နှစ်တိုင်ဆိုလုံလောက်ပါပြီ။တွားလူကိုဘယ်တော့ကလေးကမကြည့်နဲ့နေတည်းလဲမသိဘူး။ကေတီကမိုးဝေဘလိုမှခံနိုင်စွမ်းမရှိတော့မျက်ဆောင်ကလေးဖြင့်ပြုံးလေသည်။ပြားလိုက်မှမိုင်းကင်စက်ကူတွေကိုရေနှစ်ပြီးစုပ်ပြဲနေကလေးကပဲ။ထို့အခါခြေထီးထားဟန်တူတော့ကေတီဤအင်ဒရီများလွင့်စင်၍ မင်းကလေးငယ်ပဲမှာဟဲဟဲပပရှီမိုးလေတီဘလောက်များနားထောင်လို့ကောင်းလိုက်တဲ့ရည်တံမျိုးလေ